YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအလေးမသိပါဘူးနုလေးမောင်ကြီးတယောက်လုံးကြီးပါသေးတယ်လမ်းကျန်းလို့လဲခုံတာဘာမှမဖြစ်ဘူးလူလေးကလည်းအရန်ကိုနုတာပဲကွာရှင်ရလဲရှင်ရှင်မင်းမတော်သိရတာနဲ့ကျင့်နေပဲဟုတ်ပါလိမ့်ရမလို့မင်းအဲဟုတ်ပါပြီဟုတ်ပါပြီဟာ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 ကူမသားလို့ဟာဟာလူလူလူတို့ချတာပဲဗျာပါတဲ့ပစ္စည်းတွေတော့ယူပါဘိုးကြောင့်မိဘနုလေးကိုလည်းချတာပဲဗျာချတာပြီးသားလားဟာသမားတိုက်ပါလေဆိုမှပြန်စားရတဲ့စကလုံးတွေလာပြောနေဖျက်နေချွတ်တာပါတာကုန်းချုပ်ဂျိတ်သမိုင်းရောရောချွတ်ခါချွတ်ခွာသမိုင်းရောရောလည်းမပြည့်နေတော့ပါဟုတ်ပါတယ်ဆရာကြီးရေအမြင်မတော်ပါဘူးသမိုင်းနဲ့အိမ်တော့ဝေခိုင်းထားလိုက်ပါဗျာနေရတော့ကွာရေးနေပါပဲချွတ်တော့ချုပ်我出来！我出来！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 ကျေးဇူးတင်ရတယ်ခေါင်းသားရဲ့အဲ့ဒီကျေးဇူးတွေကိုလေပြန်ဆက်ခွင့်ရတယ်ဆက်ဖြည့်တင်ပါလေခေါင်းသားကျေးဇူးတင်တာမလို့ပါဘူးဗျာ
အလုံးရှိလို့ကျွန်တော်ဝင်လို့ပြင်ရအောင်အော်တင်းတူကြည့်လာပါနဲ့အမြင်မတော်လို့အမိုက်ကိုမီးရှို့ရင်ညော်နေအောင်ခံရမှာပေါ့ခင်ဗျားတို့လူရအဖြစ်ကိုတောက်လို့ရရင်တောက်တော့ဟောကောင်းပါပြီဟင်းဒီကနောင်ညံ့မဲရဟောကျုပ်တို့နာမည်ကရက်ခညီနော်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှငမြားကြားခဲ့တဲ့အတိုင်းပဲဗျာဒီနယ်တဝက်ကိုဓမြတွေရောက်လာပြီဆိုတော့ကျုပ်တို့ယူရတယ်ကိုလည်းဒီဓမြတွေရောက်မလာဘူးလို့မပြောနိုင်ဘူးဗျာအဲ့တော့ဗျာခမရတို့ကျုပ်တို့ကို့ယူရတဲ့ဒုံညုံကြီးကိုကို့ဘာသာကိုစောင့်ရှောက်ဖို့ပဲလိုတော့တာဗောဗျာဟုတ်တယ်တကြီးပြောတာဟုတ်တယ်ဒါပေမဲ့အဲ့ဒီရက်ခညီနောင်ဆိုတဲ့ကက်တင်ရှင်ကြီးတွေကဘသူတွေများလဲမသိဘူးဗျာကျုပ်ထင်ပြောရရင်တော့ဗျာအဲ့ဒီနှစ်ကောင်ကကျုပ်တို့ယောကနေလူတတ်မှုနဲ့ထွက်ပြေးသွားတယ်။ပန်းမုံရတာအကြီးကောင်နဲ့အငယ်ကောင်ပဲဖြစ်နေပြီ။ခင်ဗျားသိတဲ့အတိုင်းပဲဗျာအငယ်ကောင်ရဲ့စာသိတာမဟုတ်ဘူး။ဟုတ်ပါဗျာဟုတ်ပါ။တကယ်လို့အဲ့ဒီနှစ်ကောင်ဖြစ်ခဲ့တာ။ကျုပ်မတောင်းမကင်းဘူး။ဘာဖြစ်လို့လဲခင်ဗျားသိလား။အခုသူတို့ကဝေယံကြီးဖြစ်နေပြီဗျာ။ဟာဘာလဲဝေယံကြီးဆိုမဲ့သူ့မိတို့အမှန်တရားဘက်ကနေကောက်ဝင်သွားကြတဲ့လူတွေပဲဗျ။တမီးတမီးပြောတဲ့အမှန်တရားဆိုတာအမှန်နဲ့ကနေအမှားဖြစ်နေပြီအဲ့ဒါလူသားမှုသမီးရဲ့ဒါပေမဲ့ဘာပဲဖြစ်ဖြစ်ပါလေခုချိန်ကိုသားကြီးနဲ့တားငယ်တို့ညောင်ဘလို့များနေနေကြမလဲမသိသူတို့ကအရင်ဆိုရင်တော့ပဲပါရဲ့ဟာဒီကလေးနဲ့တော့叫完了都是我一没叫了喏对吧我一杀过来你就招了杀了你不要自己下来的呀我一杀喏你这个招你这个招了嘛杀个一百鬼呀我一杀喏你那路地多的嘛地单色的路都没吃过你那路的俺们这药物已经生活成药了你那路开的别多你这个盘卡你懂吗啊没有
เมย์ไม่เรียนสิเมย์สาวเลยมาเลยตาลูกไม่ไม่สาวนี่บลาเมย์ไม่เรียนยังเลยทุกข์ขันไปทุกข์ทุกข์งานเนี่ยนี่ปุ๋ยเรามาลาป่วยเลยลูกตาลูกเนี่ยก็ซาบิซาบิละโอเคเมย์เมย์สาวตัวตาลูกนี่ทุกข์จริงเลยเนาะไม่เลยไม่เลยไม่เลยเต็งมาให้เต็มไม่ตาลีเลยเลยมาให้ตาตาลูกเนี่ยก็เลยเอาคู่ดูเลยมาเมย์เนาะเมย์เช้าวันตาลาเว้ยเมย์ตาลีเลย打路包工地啊嘛，花毛路大爷，你早去了。哦，花爷，当时嘛一百万的，你打谁？ 哪里耶？俺哪里的？有车吧？比吧的。
ตะเบตะตะตะวะหุนานาโลกอนันตฤมะเป็ดสินนาตะตะวะตะบงโกวะเนวิญญาณาติติติชิ9ญะสวาลงสงบงตงเสร็จติဖြစ်ဖြစ်ตะเมยวินัยอาอัญญากุโตเปเวโลอีโทกุตละอีปุญญะโกอัญญายะจะติဖြစ်เสียတော် ဝတုံးတရေဤမြေပန်းထုလီလာထုလဲတတ်တေအမှုဒီစေသောအာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်သောတာတုတာတုတာတု အလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါဘုံတော်သာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှအမျှ ดูรอมูจาบะกงนอตาดุตาดุตาดุบาพะยาเฮ้ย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 เ
多路走了没？没，没打你，没表。嘿，我一，那你看到的鬼？我们路边的。我一提嘛，就那路下来多好嘛，擦。所以，我路走了嘛，你妈的，没老理你了。嘿，哪爷，他把路嘿。喂，操你妈，操我了就。啊，好几个伢子把他弄完了。嘿，嗯，嗯，搞你了，擦人，把你擦人，给擦人嘛。我呀，这个，这个没弄了。我少一些的哟。好着，本来少一样嘛都，啊，没到伢子多少嘛大爷，啊，呀，没看见你躺下。大路那样，他明天那点啥来着呢？我那时候一下来把大路骂嘞。嘿，把大路啊骂透，帮大的么路不？帮你啊，他那点哩，俺那时候并没当没你骂不大路耶。没耶，俺也没路办呢。大路你讲那话，我就要养你呗。俺没啊，我说在几了呗。俺没哎，路上没路到，大路你讲你要死的。打路漏没？没被买那么漏了喏。没累着，没累，没被买马步着，没被买马步。我打哩哩哩，哎哎哩哩啊，地多哩，压哩漏个，啊没漏啦啦吧？没。嗯。打路变么喏？嗯。打路啊，哎侬啊，可哩哩得得哩哩呗是。嗯。啊，我打路你讲那个，就要拉比，没怕没漏啊喏。没累，啊没也没事也嘛嘞。
သားလေးတွေကကလေးလေးတွေကလေးလေးတွေဟာကလေးလေးတွေဒီအမေကငါတို့ကလေးလေးတွေဟာဒုက္ခပါပဲကွာငါကဘာရည်သားစထားမလို့အစီအစဉ်ဆွဲနေပါဟုတ်ပါတယ်ဘာပြောလဲဘာပြောတော့တော့ဟုတ်တယ်မဟုတ်တယ်မဟုတ်တယ်ဆက်မပြောနဲ့နော်ဒီမဲ့အမေရေလေရှုပ်ရှုပ်ရှက်ရှက်တွေမကြိုက်ဘူးတော့ဒါမဟုတ်တာမပြောနဲ့ကိုကြီးအမေကိုစိတ်ဆင်းအောင်မစပါနဲ့ကိုကြီးကအမေတကယ်ကြောင့်လေကိုကြီးကအမေကိုချစ်လို့စနေတယ်ဘာမှဟုတ်တာမဟုတ်ဘူးဟောငါအတီးပြောနေတာဟိဒီခလေးတော့ဟောပြောနေပြောနေကဲကဲတော့တော့တော့အမေရေကိုကြီးကအမေကိုချစ်လို့စနေတာတကယ်မဟုတ်ဘူးအပြတ်မနော်အကိုကြီးကအကြီးဆုံးပဲဒါအငဲ့ဒီနေ့ကစပြီးတော့အမေပင်ပင်မဘာမှမလုပ်ရတော့ကိုကြီးဟမ်အမေလုံးဝမအလုပ်တွေအားလုံးကိုကြီးနဲ့ရင်းတယောက်လှုပ်ဟုတ်တယ်ဗလားအမေဘယ်တော့မှမမမလှုပ်ရတော့ဘူးအေးလေမလိုက်တဲ့သားလေးတွေရဲ့အမေလေးဖះမှာဆုတောင်းမယ်အမေသားလေးတွေလည်းတစ်တလုံးမခွဲရပါစေနဲ့ပန်းလေဂျေဆူဆူနဲ့ပန်းရဲ့အလှကိုပွက်နွဲ့နေ။ဩကိုဘဝမှာငငယ်တုန်းနဲ့ချစ်ခဲ့ရကြိုက်ခဲ့ရပြီ။ဘယ်တော့မှမြင်ဝင်မရခဲ့ရတဲ့အလှတရားလေးပဲ။တသားမွေတသွေးလှဆိုနတားမွေးတော့လေနစတိုးသွားတာကောင်ကြီးရှင်မရင်းတဲ့စကားတွေလာပြောမနေနဲ့နော်ကျမရှင်ခုချက်ချက်ထွက်သွားထွက်သွားဖို့လာတာမဟုတ်ဘူးပန်းလေးချစ်ဖို့လာတာကျမအော်လိုက်ပါနော်အော်တော့လေကြားယုံဖို့ပန်းလေးရဲ့ကြားတော့လေအချစ်သက်သက်ဖြစ်လက်မှတ်ထိုးဖို့လူနှစ်ယောက်တောင်ပါလာတယ်ချစ်လို့ပါပန်းလေးဟာရှင်နော်ဟဲ့တာဘာလို့လဲဘာဘာတာဘာလို့လဲWe'll be right back.
他妈的吓死了！这一路我都哭着哭完哭死了，吓得路都得闪，吓得别嘛！我到后来，吴光义，快别往里了吧！吴光，哎呦，哈，大姨丈哎，你给我那干嘛啦？我
你弄好了呀？咱没有东西，咱们这部分是灵魂里面的大的瓜。哎呀，老子烦恼都行了，没完了后你还逼你咋干了呀？哎吧瓜，现在没搞懂我逼你咋进来？看没有？俺们过年吃一百两的嘛，你们怕啥才行？哈，啥子呀？罗，咱是一百七的票耶，不嘛，他们有点没有弄的路，哎呀，现在绝对俺们家没咋问你啊。没有家里带的瓜，家吧的瓜，哎呀。没带呗，就那里面妈没留。啊，妈家了哇！地砖呢？地牛呢？地泥工呢？妈家叫我们洗的，来来，要没有来帮忙的，俺妈洗也得擦掉了，洗也得擦不花。滚！打！不的呗，不的，不的。没人家要我呀！呀，也不了漂亮，对吗？先买几件布呢。没几个嘞，哥，今天不便宜。我那片地也看我没见哪个地。咱呢，哎，你胡对，先跟我爱我出门出来的时候的。好的。哎，你对，没弄俺弄内干不来的，老小欧嘛，大文啊不拉欧嘛。老小的大文不拉，也没几个呀。这也看没不着，也记着啊，别。那么说，我弄下都得让舅妈收下来的。好的，没叫人买的。俺都下都得让棉麻过。这也看俺们米在家的，俺个棉麻他毛过，吃吧。孩子，陪我啊！你跑路咋的？被人拉一拉。这多啊哩呀！这真是啊，娘嘞！哼，俺不都来三年地了？怎么？俺爸太懂咱们没钱工作，你也带我们地了？妈去！你也不能出家。我一说这讲话哩，多钱拿？不要要，就这点哈，就这点。就是。这路边怎么了？不在这儿，没人要出来。嘿，啊！不能不来呀！你，要不，不要你，要不能来，不能来，不能来。啊！人家在干的呀，我。你弄不能干的呢？你弄不能干的呢？啊！要好。来上楼梯，来上楼。接触这么的钱，这么好嘞！我讲你来闹啥的咯？这么怕我多大一面喏？接触怕咩喏？啊！
တော့ဝါမင်းအမေရှေ့မကြီးနောက်မကြီးနမုန်းနမဲနဲ့ထိုင်ချလိုက်တာဟုတ်မလားမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှမစ်ရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်ဒီရှေ့ကသွားအောင်လားကိုရှေ့ကသွားအတူတူပဲသွားမှာကွာကောင်းတယ်ဟာအလုံးကြောက်အောင်လဲဗျာစားလိုက်တာအာရေချက်ကပြင်းထန်လိုက်တာကျွန်တော်တို့မခမ်းမှန်းတူတူပါသူတို့ကစဆိုးလာပါဟုတ်တယ်အဖေသမီးကိုညိုကြီးတို့ဖွဲ့လိုက်နောက်ချက်နေတော့လေသူတို့တွေကဝင်ပြီးပူနေသေးတာပြီးတော့လေဟိုသူတို့တွေအာမဝင်မပြောနဲ့ဘယ်သူမှားတယ်မှန်တယ်ဆိုတာဘာဆုံးပြတ်တယ်အဲ့ဒါကြောင့်လေအပြစ်ရှိတဲ့ညိုကြီးတို့အဖထိတ်တုံးခတ်ထားလိုက်တာပေါ့အမားနဲ့အမန်းဆိုတဲ့ပရိပခါကိုလက်ယုံလေးနဲ့ဖြည့်ရှင်းလို့မရဘူးအဲ့လိုသာဖြည့်ရှင်းခဲ့မယ်ဆိုရင်ကဘာကြီးမီးလောင်တော့မှာပေါ့ကွာဥပဒေဘောင်တွင်းကတရားတော်နည်းလမ်းနဲ့ဖြည့်ရှင်းမှရတာခေတ္တထားလိုက်ပါတော့ကွာမင်းတို့ငါရင်တကားမမြင်ဘူးပေါ့ဘယ်လိုပဲရကျွန်တော်တို့စိတ်ပြူပင်ဟိုစိတ်ပြူပင်ကဟုတ်ကဲ့ကျွန်တော်တို့ကစိတ်ပြူပင်ရောတောင်ပိုင်းကကြည်တော်ကမှနေတာမင်းတို့ကမိုးကောင်းနေမလို့သိကြကြည်လို့ပါတကြီးကျွန်တော်နွားပွဲစားတော်တော်ကနွားပွဲမှာခင်ခဲ့ကြတာသူတို့ကလူကောင်းတွေပါလေလေမင်းမိတ်ဆွေတွေကိုမင်းတောင်းရင်တို့ဆိုလဲပြီးတာပဲဒါပေမဲ့နောင်ဆိုရင်ဒီလိုပြဿနာမျိုးဖြစ်အောင်နေကြရမယ်ဒီတစ်ခါတော့ငါသမီးရဲ့အချက်ကိုပါဝယ်ပေးခဲ့တဲ့ကျေးဇူးအတွက်မင်းတို့ခွင့်လွှတ်နောက်တစ်ခါဆိုရင်တော့ဟုတ်ကဲ့ဖိတ်ချက်ပါစကြည့်နောက်ကိုကျွန်တော်အခုလိုမဖြစ်စေရပါဘူးဟုတ်အခုဖြစ်တဲ့ကိစ္စအတွက်တကြီးအပြစ်ပေးမယ်ဆိုရင်လည်းကျွန်တော်ခံမှုအစင်းစင်ပါပဲ။ဒါပဲဗျာ။ကျွန်တော်ရှိမှမတရားတာမြင်တော့တကယ်တတိခင်းနဲ့မှလာတွေ့နေတာဟို။ကောင်းပါလေကွာ။ဒို့ရွာအတွက်မင်းတို့လိုတတိရှိတဲ့လူတွေလိုးနေတာလေတော်ပဲကွာ။ဘူးတော်ကွာဒို့ရွာနာမှာလဲလူသတ်မှုနဲ့လူသိမှုတခါမှမဖြစ်ဘူးတာဖြစ်နေတယ်။ဒါပေမဲ့အဲ့တဲ့ခံကိုရှာလို့မတွေ့သေးဘူး။ကြည့်ကျွန်တော်တို့ပြန်ပြီးပြပါဟာအေးဒီကတော့လည်းအေးကိုကြီးကိုကြီးပြေကိုကြီးသိရနေခိုက်ချင်းမိရောအပြစ်ရှိတော့ညီသေးရောဟာကျွန်တော်ကိုไอ้ตีบูซื้อนี่ก็เชื่อมึงนะฮ่าอะทีก่อลงชาไล่ไปกว่ามึงเอาไถ่ตัวแม่ซ่าเป็ดเปลี่ยนไม่รู้มาบ่งาดีกว่ามาแม่มากิสันน่ะปะทะช่องชิงกินตะนั่นอยู่ตะนั่นบ่ฮู้บ่ซ้นน่ะโตกูยาซะบ่เปล่าเลยหรอกูยีนเนี่ยล้วนเนี่ยแหละบ่ว่ามาอะเนี่ยตะดิชิเนี่ยบ่รู้เลยกูยาကဲကူကိုကြီးမစင်မခြင်းလို့လို့ကျွန်တော်ရဲ့ပြဿနာနဲ့ပတ်သက်တာဗျာကိုကြီးကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့မဖန်တီးခဲ့တဲ့ပြဿနာကြောင့်အာပြဿနာဖန်တီးရမဟုတ်ဘူးသူ့ကိုဖန်တီးတာမေးရှိတော့ကိုကြီးကနိုးနဲ့မဆန်သေးဘူးအခုမင်းမရှိတော့ဘူးကိုကြီးနုံနှံဆင်သွားပြီဟုတ်ပါတယ်ကိုရာဟုတ်ပါတယ်
ไม่มีนะประเทศอ่ะแต่ไล่ตัวลงไปไกลตัวลงโอ้โหเดี๋ยวว่ะโอ้ช่วยพี่ผมเองอะไรนะมาได้ไล่ว่ะฉันไล่ฉันไล่ด่าเนี่ยดีแน่นอนได้ไล่ไม่ขันแน่เหรอมีเช็คกูช่วยพี่ไม่ได้เก่งมีได้ไล่ยังไม่ยินเต้นเลยไหมฮะนี่เลยตาเลยเฮ้ยเลยกูยังเลยกูยังมาเราตัวจงเลยไม่ช่วยพี่ซะนี่เลยพี่อะไรนะ อ๋อกูยังเลยกูยังมาไอ้ลูกอุดรจังหวัดไม่ใช่อากูยังเฮ้ยบอกว่าไม่โน่ยี่กูยี่อุดรจังหวัดพะเลนนั่นแหละมาช่วยเพื่อพงยองนั่นยอดรอมเลยอ๋อยี่รู้บอกว่ากูยี่ส่วนช่วยพี่ตัวพี่ไม่บอกแกเนี่ยเนาะกูยี่รู้ไอ้ลูกอากูนี่แต่แกรู้กูยี่เนี่ยช่วยเนี่ยยาวอะไรสิยี่รู้อากูมาโอ้ยยี่รู้อากู改改改改哦，没多没说了，没变多好嘛，比朋友那要着呢。嗯，比我贵呀，比。嗯，都来，哎呦，开始。 哦，好，好，你那拉面呢？哦，我大伯在那边呢啦。没事，不要拉面呢，来朋友，我送你到屋里去。毕业团，把路标啊。哦，怎么？没事，不用，明天去。啊，没事，不用，明天去。哦，没事，不用嘛哩。 其他起来，干啥？阿拉妈到外面，没事，没事，比如其他里边的么差劲？不打你？呀？ 你下次看表嘞，说路线嘞，这个龙扭扭摇摇，他喇叭叭的那表嘛，哪趟搞嘛不？嗯，这个龙讲讲的，单边机那表，别哪趟搞嘛没？哪趟看就在机呢？咋了？ 过来嘛，老板啦！来呀来！给参加参加！俺们姑娘，哟，姑娘嘛，我姑娘，爷爷叫，爷爷叫，呀，爷爷叫，好点了。这老板要么多要嘛，来两家都耽误给啥？不急了，不要。这一看俺们没得，明天俺来送那边。 不急，大家养完的出来的，还有个窗户的，地木都会来嘛，不窗户，大家都地瓦自己不怕的，就那都转到三人当一包边，不怕呀，好吧，我这几年不离手了，没有的吧，这边，哦哦，罗大新表了，那就过你们，俺们罗大宝边，罗在罗，这几年没生，我得来个。 哎，你要么找耶，我问他兰江嘛，地方我嘛细的。哎，第二看你问他个，这下搞得得。地方嘛，人家人那边问他，他们没偏袒那边的细，细就那路比较偏。哦，人家人说呢，就这个地大嘛那边，我自己他们也细呢，要嘛不？哦。 只要我有啊，龙岩你要多养一点怎么样？啊，对啊，你有的，龙岩啥都多吧，龙岩的吧？哎，哦，土家那些表嘛，我边，喏，谁的嘛边？该是就那罗坤表。啊，别弄了，我这明天啥到东厂表嘛，别买了边，喏。
မစားတော့တကြီးရနောက်များမှာပဲအဲလောလောဆယ်တော့ကျွန်တော်ဒီဟာပတ်မွင့်ခြင်းကိုလိုက်ပြီးတော့လေးလာမယ်ဟုတ်ကဲ့အားကိုးမှန်တော့တကြီးဟမ်နောက်ခါကျွန်တော်လာရင်ရိုးရိုးလေးလှုပ်ထားလိုက်ဒီနေ့ကျနဲ့မြည်ခြင်းတော့အော်ဟုတ်ပါခင်ဗျာလှုပ်တော့ပါခင်ဗျာလှုပ်တော့ပါခင်ဗျာကြောင်းမယ်ဗျာဟုတ်ကဲ့ပါခင်ဗျာကြောက်ခင်ဗျာတကယ်ဟဲ့ကုသားငယ်လို့ပါလားညနေနေလာကြဒီလိုတက်တက်လာတယ်အဖေရောရွှေပြည်မဖေရောလို့ဘာမဲ့မေးရလားအဖေရရတော်ပိုင်းကိုပဲလုပ်ပေးစားစားပေးစားရှိတယ်ဒီလိုဟာဟိုမနေ့ကနေတော့အိမ်ကိုမြို့မှာဧည့်တယ်လာတယ်ဆိုအာသူတို့ကမြို့မှာတွေ့ဘူးတယ်တဲ့ဗာစဘာပွဲသားထင်တယ်တဲ့တကယ်လို့ဟာ तू ကစဘာပွဲသားဆိုလို့ရှိရင်ဘာအိမ်ရာရှိတဲ့စဘာလေးကိုတောင်းနေအလားလေးစီးပူရောနင့်အဖေသာပြောခိုင်းတာပိတ်လိုက်တာမိုးကောင်းရင်နင်လူပုံဝကြည့်ပြီးကဲမခတ်တတ်ဘူးလားအလားစဘာပွဲသားမို့စုံတော့ဟဲ့စုံတော့ဟိုညမတော်နဲ့တောက်ခင်တဲ့မို့လာစုံစမ်းပါဟုတ်တယ်ဟိုအဲ့ဒီစုံတော့ကလေရန်ကုန်လွတ်လိုက်တာတဲ့ပြတော့လေအဖပြောတာအဲ့စုံတော့ကတိတ်တော်တာတဲ့အမှုတစ်ခုကိုလေ၁၀ရက်တောင်မစုံစမ်းရဘူးတရခံတမ်းမိတာလေဟုတ်ပြောင်းလိုက်ပါဦးလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တော်တော့မယ်ဟုတ်ဟုတ်ဘာမျက်စိနဲ့မင်းနေတယ်ကွာဘာမျက်နှာလဲမိုးရလားအေးစပယ်ကြီးမူတမင်မာလေးတကောင်မျက်လုံးနဲ့ညှို့ဟမ်စပယ်ကြီးမူစပယ်ကြီးတဲကြီးလေရတမင်သားလဲစားမယ်ဗျာ။ဟောတော့တက်။ဖေးရကောငါသုံးလို့။ငါပြောတာမွေးဆိုတာမိုးကောင်တို့အိမ်ကိုရောက်နေအငဲကောင်ပြောတာကွာ။တမင်မာလေးဆိုတာချွေပြူကိုပြောတာကွာ။ဟိုတနေ့ကအဲ့ဒီကောင်ချွေပြူစကားလိုက်ပြော။ချွေပြူကလည်းချိန်တတ်နေတဲ့ပုံပါပဲကွာ။ဟာအဲ့ဒါဆိုရင်အဲ့ဒီစပကြီးမူရချွေပြူတောင်စားတော့မှာပဲ။ဟာချွေပြူတောင်လည်းရမ်းချုံပါမယ်နော်။နားရကွာ။ချွေပြူကိုစားရစားပြီကွာ။နားငွေဖြူလေးမပိုင်ပြီးရော။ကောင်းလေ။ဒီကနင်တို့ယောက်ျားကြီးတွေတမ်းမဲ့လေအတင်းပြောနေဟဟ။ညီမ။တင်းပြောရဲဆိုတော့မိမတွေလှုပ်ခဲ့။မိမတော့မိမကောင်းမဟုတ်။မိမညံ့မိမချင်းတွေလှုပ်တဲ့အလုပ်။နင်တို့ကလေအဲ့ဒီမိမထက်ပိုဆိုတဲ့ယောက်ျားချင်းယောက်ျားညံ့နေ။နင်တို့ရဲ့နော်။နောက်တစ်ခါငါတို့ကြောင်းပြေးပြောကြည့်။ပြေးပါဟာမပြောနဲ့ဆိုမပြောပါဘူး။နင်တို့ဘာထိတ်တုံးငါတို့ကြောက်လုံးလို့ပါဟာ။ဟင်း။ငါဘာထိတ်တုံးတာမမိခင်လေ။နင်တို့အကုန်လုံးတန်းစီပြီးပါဆော့ရက်ပြည့်မယ်နားလေလား။အဲ့ဒါကြောင့်ပြောတော့ဘာမှပြောရဆိုတော့တကားပြောဆိုတာရှင်းကြီးနောက်ကြီးပြောရတယ်ကွာကျမအတိတ်နဲ့လည်းမရှိဘူးအဲ့ဒါပါရှိတယ်လို့အချင်းမအလေးပေါ်လည်းမရှိဘူးဖြစ်ပြီဒါဆိုပါရှိလေလို့ပါရှိလေဆိုတော့ချစ်မအဘာမှမရှိဘူး။အာမင်းဟာလည်းကွာ။ဘာမှမရှိဘူးနဲ့ဘလို့လို့ချစ်လို့ရမှာလဲလို့။ဟုတ်။ချစ်မဟိုဘာမှမရှိဘူးဆိုရင်မဲ့ဟိုအချစ်တော့ရှိတာပေါ့ကွာ။အဲဟိုကြွေတွေငွေတွေအဆန်ညာမရှိဘူးလို့ပြောတာလေ။ဟာ။ကိုကြီးဘာတွေမရှိဘူးလို့ပြောနေတာ။ဟင်။ဟိုကိုကြီးဆိုတာလေ။ဒီစားစကားပြောဒီကျေမိတာဟမ်ဒီကတည်းကလေးကျင်လေကဲဘယ်လိုလေးကျင်တာလဲပြောပြပါဦးအဲညီလေးပဲပြောရလေဟိုဟိုရွှေပြူလေးရလေစကလုံးလှလှပပလေးနဲ့ပြောမှနားထောင်တာဆိုဟုတ်တယ်လေကိုကြီးအဲသဘောကျတာဆိုဟုတ်လေအဲအဲကြောင့်လေကိုကိုကြီးကဟိုစကလုံးလှလှလေးယူရင်း
အဲ့ဒါလေးညီလေးကိုသင်ပေးလိုက်မယ်ဟုတ်ကဲ့ဦးဘူးတော့ပြောပေးနော်နော်တယောက်မင်းကြီးရစကားဘာမှမရှိရနဲ့စဘယ်လိုလုပ်နိုင်မှာမကောင်းပါဘူးဟောမင်းရလေကွာစည်းစားစကားပြောတာပဲကောင်းတာမကောင်းတာလို့လို့လားချင်းချစ်တယ်မချစ်မချစ်စကားလုံးနှလုံးမရှိရအောင်အဲ့အချစ်ဆိုတဲ့စကားလုံးကဟောနှလုံးနဲ့ပဲမဲကိုရွင့်နေရအချစ်တရားကိုဖွင့်နေပြောင်းအများကြီးပဲအများကြီးပဲဟုတ်ပါပြီကိုကြီးရှင်ထဲမှာရှိနေတယ်အချစ်စကားလုံးလေးတွေကိုဒီလိုပြောပြစမ်းဖွင့်နေပြောင်းအဲလက်အဲကိုကြီးတို့ကောင်းပေါ်ကကောင်းခင်ရပြာဦးလားဟာပြာတော့ဘူးကိုကြီးပြာတော့ဘူးအဲကိုကြီးတို့နောက်ကဆန်းချောင်းလေးကဟိုမစီစင်းဘူးလားဟာစီစင်းတယ်နော်စီစင်းနေတာဗောအဲအာငဲငဲငဲလေးဟောငဲငဲလေးဒီတန်လေးရမသားရဘူးလားဟာတော့ရတော့ဘူးတော့ရတော့ဘူးကိုကြီးလေဟောအခုတိုက်နေတဲ့ဟိုလေလေးရလေမအေးမြဘူးလားဟင်ဟာအေးတာအေးတာမခက်ခက်ကြော်အောင်အေးပြရလားနော်အေးရနော်အေးတာဗောအေးအေးအဲစကလုံးတွေအကုန်လုံးစုပြီးတော့ညီလေးကိုကြီးကိုသာပြောပြပါဘောကွာနော်ဒေးဟုတ်ပြီညီလေးကိုကြီးကိုသာအဲ့စကလုံးလေးကိုသွားပြောပေးမယ်ဒါပေမဲ့ကိုကြီးကညီလေးကိုအခုအရင်လုပ်ပြရမယ်နော်ကိုကြီးလုပ်တဲ့အချိန်ကျွန်တော်ကမှသွားပြန်ပြောမယ်ဟုတ်ပြီလားလာအထထလုပ်ပြအမဘယ်သွားနေရလဲ ဟုတ်တော့ကြောက်စီစီနဲ့အမဘာဖြစ်နေရလဲဟာကြာပြောအမမဟုတ်တော့ဘူးနော်မရိုးသားဘူးဘာဖြစ်လာလဲမှန်တိုင်းပြောအော်ညီမလေးရခုမဟုတ်သေးပြီမဲ့နောက်တစ်ချိန်တော့ဟုတ်လာတော့မယ်ဘာလဲမမရဲ့မမလေးရှင်းရှင်းလင်းလင်းပြောစမ်းပါမမလေးကိုပဟေဒီလေးလာလုံနေနဲ့နော်ဟွန်းအဲ့ဒီပဟေဒီကလေဖြင်းနေစရာမလိုဖြေရှင်းရှင်းလေးဘာလို့စားစကားလေးကြီးစားစကားဟုတ်တယ်ညီမလေးကိုသားကြီးတို့မြေပေါ်နေရောက်လေကြီးစားစကားပြောလေ့ကျင့်မမတွေ့ခဲ့တယ်တကယ်မမဟိုအဲရီသာစကားပြောလေ့ကျင့်နေရတဲ့ထဲမှာလေကိုတားနေပါတယ်မလားပါတာဗောညီမလေးရဲ့သူတို့ညီကိုနေရောက်လေတယောက်ကလည်းပြောလေ့ကျင့်လာမမတွေ့ခဲ့တယ်အဲ့ဒါကြောင့်မမပြောတာကျင့်သူတို့ညီကိုနေရောက်ကလည်းမမကိုညီမနဲ့ကိုတမိတ်တဲ့ချင်းနေကြရီသာစကားပြောကိုပြောတာကိုသိလားမြားတော့မှာချစ်ရွှေရဒါကောပဲလားအခုမှမရှိအဲ့ဒါအခုမှမရှိဟုတ်ပါဘူးအဲ့ဒါအခုမှမရှိဟုတ်ပါဘူးဒါကောပါပဲဗျာဟဲ့ရေရေရေခင်ဗျားခဏမနေရကျွတ်တော့ကုန်ပြီနော်ခင်ဗျားမနေရမျိုးတက်ပြီးတော့စပားရောက်လာငွေဘာမှလဲတောင်းစမ်းခင်ဗျားရောလို့မဟုတ်ပါဘူးခင်ဗျားမနေရမျိုးတက်ပြီးစပားရောက်လာငွေတွေကိုကျွတ်တော့ကိုပေးသမိုင်းတော့ကျတော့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 
ငင်းလုံးကောင်တွေမပြတ်မှတ်ထားငါနာမည်ရက်ခညီနောင်လဲကွာအေးငါဆိုရဲကောင်ကမသိရှားတော့ငါတော့မှလက်ပိုက်ကြည့်မလို့နောက်တစ်ခါမင်းတို့ကောင်တွေအဲ့လိုလုပ်ကြည့်ကိုလို့သိမှာမင်းတို့အားလုံးတတ်ပြောနားရရောဖះတကြမရပါပဲတကြီးဟာโอ้เบเน่พยาธิจะมามาเลยยักษ์ขันนี่หนองมาดาบาตอเอ๊ะยักษ์ขันนี่หนองหรอผอกไปจี้เอ้ยไอ้ตุรกาวนี่แกโตจุรุอัตเช้นน่ะย่าดาบาเงินเคียงเงินนั้นนี่ช่อบิ้วมะนี่เนี่ยนี่บิ้วเนี่ยยักษ์ขันนี่หนองสุราบลูพี่ๆงารู้หยอกๆล่ะโอ้ตะนาเลตะจี้เตียมาอีโหอ่ะยักษ์ขันนี่หนองตุ่ยละไม่เห็นได้หยาบาอูตอไอ้เฉิงนองอ่ะธรรมะนี่เน่เสร็จตาลูกจุรุนี่ถ่าหนองมะถ่าไหนมาอูအဲ့ဒါဆိုရင်ရက်ခညီနောင်လို့ခမားဘယ်လိုလုပ်တမားတွေအော်ပြောတာကြားလိုက်တာဘယ်လိုပြောတာကြားရက်ခညီနောင်နဲ့မဆိုင်တဲ့သူမကက်နဲ့ထီရရင်ထီကြည့်အကုန်လုံးကိုတက်ပြစ်မယ်လို့ပြောသွားတာပါတော့ဒါဆိုရင်ကျုပ်တွေးထားတော့မှန်နေပြီထင်တယ်ကိုလူမလောက်စားမကိုထုံးဝင်ရဘယ်လိုတွေးထားတာနောက်တော့သိရမှာပါကိုလူလောလောဆယ်တော့ချင်းနေကိုစောင့်ကြည့်ရတာဒါဆိုရင်ကိုထုံးဝင်တရားခံကိုသိနေပြီဟုတ်လားဘာကူညောင်းလဲဗျာပြောစမ်းပါကျုပ်ကတော့ဗျာကျုပ်တို့ရွာကိုအေးအေးချမ်းချမ်းဖြစ်စေချင်နေတာဗျာစိတ်ချပါစေကြည့်ရကျုပ်တက်နိုင်လို့စူးစမ်းပြီးတော့တော်ထုတ်ပြီပါမကြခင်မှာတရားခံကိုသိအောင်ကျေးဇူးပါကိုထုံးရကျေးဇူးပါအဲ့ဒါလေโอเคကောင်းနေပြပြကြီးရဲ့အောက်မှာစမ်းကြောင်းရဲတစ်ခုကစီးစင်းနေပြီပြီးတော့လေဟိုကျင်းငယ်လေးတွေရဲ့တွန်ကျူးဆန်လည်းအရင်ကတာယာနေတယ်ရဲ့ဗျဟိုလေးပြလေးကြီးလေးရဲ့တိုက်ခိုက်နေတယ်ဟိုအဲ့တော့ဟိုအဲ့တော့စင်ကြရတဲ့ညာသားရောမျက်နှာပြထက်ကရှင်လည်းလည်းမျိုးဝန်းလည်းစုံလိုက်ပြီးတခဏမှာကိုရင်ထဲကလှုပ်ခတ်လာတဲ့ဆွဲလဲတံလေးတွေကလေကဘာကုန်တီးပြီးတော့တီးပြီးကဘာကုန်တီးပြီးဘာဖြစ်လဲအော်ဟဲ့ဗမီဟုတ်တော်တော်ညံတဲ့အိုးအဲ့ဒါဟိုရှင်မဟာရထတာတာရဲ့ကြပြလာရင်အာမဟုတ်ပါဘူးမက်ဆေ့ချ်ရဲ့အဲ့ဒါလေကျွန်တော်ကိုကြီးသိမိလိုက်တာဗျာခင်ဗျာကြီးကနားထောင်လို့လည်းမကောင်းဟမ်မက်ဆေ့ချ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 ်ကြကြပေမောက်တယ်လို့ကာစီမယာရှင်တန်နေရတဲ့ဘဝဝင်ခတ်တယ်နဲ့ဝေစားပြီးကြီးထွားဖို့ထက်ရှင်တန်မို့မနေရုံးကန်ပွင့်ခတ်တင်နဲ့ဝေစားနေတဲ့စစ်ပင်တွေမှာလည်းတေးဆူတက်တဲ့လက်ကလေးတွေနားနေနေတယ်ရှင်သန်ကြီးထွားဖို့အတွက်ကြိုးစားနေတဲ့အပင်တွေမှာလည်းလက်ကလေးတွေနားနေနိုင်ဖို့အတွက်ချင်းနေတဲ့စစ်ကိုင်းလေးတွေဖန်နေထားပါထိုင်မယ်ဗျာအရက်စိမ့်စိမ့်ဖဖားကြီးနဲ့အေးချမ်းမှုတော့ပဲပေးနိုင်မယ်။ဒါနဲ့ဘာဖြစ်လို့လဲ။ဘော။အော်ကျွန်တော်သစ်ပင်ခေါ်ရင်လည်းဒီကိန်းကထိုးမိလို့ဟုတ်လားကိုသားနဲ့ဟုတ်ပါတယ်မရှိဘူးလေ။ကျွန်တော်မရှိဘူးဘယ်တော့ညာဘူးလို့လဲ။ဆိုဟုတ်သိတယ်ဗျာရောလိမ့်ရလားဖြူဖြူလေးလေးကြည့်ရအောင်ရတယ်မရှိဘူးကျွန်တော်လိမ့်တာပါအခုလိုမျိုးကျွန်တော်ပြောရတဲ့စကားကိုစိတ်ချလက်ချနားထောင်ပေးရတော့တချို့သူစားကျေစုတယ်ကျွန်တော်ကွန်ပျူတာ
ဒါကတော့ကွာမင်းအမေရှေ့မကြီးနောက်မကြီးနမုန်းနမဲနဲ့ထိုင်ချလိုက်တာကိုငါလည်းမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှမရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းမဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်你是要多少啊可是要多少就应该多少吧高呀啊他都叫我来呀啊你是来的啊你也这个你是来的啊你爹爹要你了我不要你留来下呢我要你留把我来下呢啊你爹啊哦爹就骂爹你爹掉了去了你爹没想过你们爹的就弄得哭死了你爹不会行了啊阿妹可以演你嘞我们可以当个真的比较喜欢你的家人那阿妹我就快到了妹妹妹妹我们先到妹妹对嘛我都没有你撇开那干嘛嘞我都撇不了我都没有你回哪里啊？你离表边了咯？可以提前拿走。还没见到路，不如快到嘞，偏没有。这天天下雨，啊，关键你那边叫我都没表呢。啊？好的。地瓜那西瓜要光毛毛可以啊。阿拉叫阿姑这样的过一年你得要听你的啊一直差不多那个我一年那么困难我一年过一年快忘了你了我们家的狗又快忘了你一年过一年快忘了我有几年没快这个阿姑一样他们干什么都让表都不要无辜的。一个用回来的。干什么都让我故意做他们。妈妈的妈妈干什么妈妈的。故意做他们。故意做他们。干嘛故意。故意你这么苦的妈妈。
ဆောင်နေတယ်ဘာဖြစ်လို့လဲဟုတ်ဟုတ်ကျွန်တော်သစ်ပဲခေါ်နေတယ်ဒီကိစ္စထိုးနေတယ没事就完了急得起来咋呜啊老妈到外面没事就没事就急得里把里面插进来都你过年干的妈妈我你妈那个但那天的情人家其实这个标准标准的对了阿姆这苦苦的谁也当我送咱呀大家看我干米打的对啊算了了我问您叫来说跑我们洗把书来不比你了哈哥阿浪弟弟呢表表呢把母港的钱呢我抓不喽爸嘞你那母港呢洗的嘿爸爸谢谢我个孤单呢孤单也是差不多不喽对吗我爸爸呢这大头送在上你们家不了你们了哈对吧也大有教育你弄了那叫我们的那当牛就一张好了我的命啊多嘛不好黑你弄也来没闹下来了喏来闹下来我把铁笼呢对了慢慢的。这样子，我推动教育。妈，他给咱俩来来着，我打我老公的包，打我了，打我老公的路嘞，上哪来路？哎呀，妈妈上哪来着呢？他给咱俩，他给路嘞。妈妈上哪来着？我过大一路，上哪来着？叫来路。啊。妈妈嘞，没听咱们俩哪洗来的，没对吧？我你妈哩，妈妈我烧开来点听了不？哦，过大一路你给我烧开了，妈妈没看来吗？走路肯定边边慢慢的想回啥道理啊啦？啊啦，讲走路啥不啥比俺表弟多不好？啊你讲哩呀？他又话到我姨家他了，上得哩听得哩，走路老假哩个呗？哼，走路表弟嘞，好走路洗的，对呀，咱是来熊娃也不好哄。嘿，就有到他嘞，老就咱嘞，你说嘞，熊娃也不，不免变对吧嘞？我你弄啊嘞，生个照顾的，你该看啊，不看的嘿。给，你妈哩，多比多比，啥表明来了？妈，我是叫我陪你妈妈的，你弄啊，厂务员收进来家，对啦。又啊大白皮皮，又啊差大白皮皮，你咋把你弄娘妈呗？给，你弄表了，你把都杀进来，说说，我等下都查杀。哈，妈。我妈在做么别的有啦？哎，大娃罗那个小表呢？哈，你妈又得干了，都三弟养个，你妈又得，妈妈岁数年了呀。咱娘没家去了。妈没嘛？没嘞。嗯，当然路对着那个酒庄子用的，今天跟咱妈妈。没办法，我呀，一路里在酒庄子后面也路来路对吧？嗯，他说，我当然路对着那个酒庄子用的，是吧？你也接着写吧。写了，我呀。给。就不要了，你也知道吧。
不当然，出去就不要玩了。跟我吃点东西，谁家那姑家那大姐呢？阿叔，当然吃点东西，就可以。跟我吃点东西。真的也可以吧。孤单你，孤单你是这个里面吗？去去我爸那里。怎么是这个里面？去去我爸那里啊。这样放两个。阿妹。喂，喂，准备炸没炸？炸炸炸炸炸。喂，他没咋没查，包这里他没咋没查。哎，哎，这样的，好好都看吧，都吧，那你，哟，那你过来嘛，过来，我也一路小走过来。啊，过来嘛，过来，别，他，嘿，我过来别么不，也不个，去别，好，我也逗你啊，我在玩你呢，嗯。我以前不老了，这条鞋带都掉了。喏，我也哎，鞋不是鞋掉了，鞋带又来掉嘛都。都看吧，我。都看阿公没有地方，我爷。我爷哎，那叫嘛？都看谁叫嘛边？哎，用这样的，都看要让你爬山路的。啊，山那不好爬，长子了，白头就要搞了，都苦嘛不行。给。我就那没完没，我一年水平呢，还能加油啊？我一年水平八六就一百万的嘛，你别。阿姑娘嘛，你嘛不光光了，阿姑娘家里你也那边。哎呀呀，明天你姑娘去去也给啥了嘛？俺有钱没身上嘞，明天你要上那些，俺有嘛得得弄你都要。俺老刘阿婆也的，下面我照着我今天去用照着花。哦。咱咱俩也叫了。我讲啊，做嘛这个都难的。阿哥又过去玩你没有？我过去那水不那压都水了，你就看不到我，我过去那都没吧？喏喏，这样，我讲，没个弟弟喏，八卦，我太重了嘛，叫来对的。阿那水不那压了，那他明明的压也没完嘞，我怕跟他见面呀来十几万嘛。哎，大家的，哦，没有的，谁要也都看我的，哦，学不完的这些，哦，俺他妈的几没有，不要看他们玩，那那那那，朋友，朋友，玩玩玩，给吧，好比你那边在家路线，不要被没，我们老贵这边啥没，啥路线没，不要被弄，你看不要，呀呀，没人还啥嘛喏，嗯，那边家路线，不要被没，不要被没。Mr. Chung, Mommy, you're all. Dear Candyago, say it, Joseph. How did it? How about it? After you are my name. Dear Kang, immediately, Joker Bukumo, I doubt it. Consult was a pin it up. I don't know. Took down. Dear Kang, say I don't mean me, I'm hanging it.昼夜搂在的上，这路过的蛤蟆没看啥个呀？你还敢攀哪个呀？我看啥子呀？这路，阿罗，我冲我呀！你还敢我得开么走不？可别路走标兵呗，走对他了，慢点吧。你还敢慢点也不着的。毛没一年嘛，白路偏的是哪着？偏的没走路。
Tapi uri suraga, aman dia aku kagwe sabshau tare, simin sikan pite. Taja uri aku julon tare, pinbau jamu dia poku mandui, pambi uza mau me matawan sih. Baca uli sura mau me ha, uri ye betoda pini lupe. Kekau tahu? Dia kan pambi kisah jodoh, kamyau kamyau lebih alungzi jem. Saya akan berdua surau udah piok, cukup paham. Kau, siapa yang bawa ini? Paham ini, amaro paham ini. Hello. โอ้โหดิโอ้โหดิรูดีที่บ้านนี่อยู่ดินี่เดียวที่ไอ้กูจ้าช่วยพี่ตอบไปพี่ก่อนเนาะให้เรามาเลยโอ้ที่บ้านเดียดเสียเรื่อยๆนี่เดียวช่วยพี่เชื่อกูกูอีสิอยู่ซ้อมลาไปมาเลยกูอยากจะลุกจากเรื่องนี้นี่เดียวบอกตอบมาไปไปเจ้ามึงโอเคโอเค ที่ฉันจะทำเบี้ยวเลยสูรุษเชนเลยสักครั้งหนึ่งหนูอยากย้อนหน้าลาปะปาลีเนี่ยเบี้ยวมาน่าท้องน่าซื้อโอ้ช่วยบิวเลียเลยสักครั้งหนึ่งหน้าลาปะปาลีเนี่ยเบี้ยวมาน่าท้องน่าซื้อโอ้เลยเลยกูอยากเออบ่จ้าละซื้อเลยเฮ้อาจารย์เลยกูอยากเออสักครั้งหนึ่งหน้าลีอยู่นี่哦，这没事就上来了。好了，嗯，要见西哥来。这个人没事搞，没事就叫地板里背进来。谁批准的？我地板里有嘞，我故意背下来的。 我当然比他们好不啦。
Jono bayar aku bawa mesin ni. Jono hari ni saya lah bayar lah. Tapi macam mesin ni dah jono jenis umi ni mesin ni lor. ไปดูพี่อะไรเนี่ยกูดูมองเนี่ยเพื่อนมองเฮ้ยแล้วพี่อะไรเนี่ยจุดจบก็จบคาเฟ่เนี่ยจะขันยังไงพานาจะขันยังไงโอเคดูเดี๋ยวข้าจะเชียร์ก้าวมีอยู่จ้าจ้าวเจ้าหนี้จ้าอันนี้ก็สั่งจีกูมาพามาพี่เลยจีนี่มึงเฮ้ยกูพามีวัวไม่รู้ ไม่ได้ว่าเราจะไม่ใช่บ่ไม่ได้ว่าเราจะไม่ใช่บ่จะทำอะไรเดี๋ยวนี้ก็ไม่ได้ไอ้ที่ทำยังไงก็ได้ใจเงี้ยกังวลพันไม่บ่เลยลูกอาจจะตัดติดเท่าแต่ชาบ่เลยกูเนี่ยกูรอเดี๋ยวกังวลเสร็จสมบูรณ์จะดูกับกูพอไหมเสียใจกันไหมเสียใจ ผมมาพามาเลยเปล่าเจ้าหน้ากูมาพามาเลยเปล่าเจ้าหน้ากูมาเปลี่ยนไม่ใช่เปล่าเปลี่ยนไม่ได้เลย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 
你看你，没有姚家刚得的有一种记录，俺没过特别。但是没猪肉给的别的，你姚家刚比大壮的，你看看看。俺嘞没有姚家刚比大壮的，看见没？没得的有俺李家的，你看。 这个怕，阿姨，我怕你。谁骗别人说嘛？这没有说，我见了讲，这就。毛用多的呀，他们家里有，他家里就，就呗，就不怕。你没把小苗伢子，哎，你这，我不要脸。杨梅他的面目嘛，他们家里有带头给他，没什么，他对不对？ 开过了吗？开开了，来开开了。你来我爸爸的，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 你来我爸爸的。开开了。带你爸来我们单位谈商务，没有朋友。
ွေးတစ်ခုတင်ထားတယ်ဒီမှာအဲ့ဒီကျွေးကိုကျုပ်ကိုယ်တိုင်ခြေဖြတ်ကျိုးစားတယ်တဏ္ဍာမှန်တမီးရဲ့သူကိုလိုက်ကဘုခံလိုက်ပြီတမီးရဲ့ဟုတ်ပါတယ်ဖိုင်ဟုတ်ပါတယ်ကိုတန်းဘလို့ပြတာလဲကိုတန်းရဲ့ရှင်ပြူကျွန်တော်တစ်ချိန်လုံးကပြောခဲ့ပြီပါကြကြပင်မောက်တယ်လို့ကန်စီမယံကြွေကြနေရတဲ့ဘဝမှာရှင်သန်မှုပဲကြိုးစားပြီးရုန်းကန်နေရတာပါဒါနဲ့ရွှေပြည်ရဲ့ရှင်ပြူတွေးဆိုပြီးနားနေနိုင်မှုအတွက်ကျွန်တော်ရင်းနေမှာရှင်ပြနားတယ်ပါလေကိုတန်းငယ်ကိုတန်းငယ်ရှင်နေဦးရှင်မြင်ပါလေရှင်ပြကျွန်တော်ရှင်နေကိုလည်းမြင်လာလားကိုတန်းငယ်ကိုတန်းငယ်ရှင်နေကိုရွှေပြမြင်တယ်ဆိုတာကိုယ်တန်းရဲ့ဟိုနှလုံးသားဖို့တဲတိရွှေပြူမြင်တာပါကိုတန်းရဲ့ရွှေပြူကိုနှလုံးသားချင်းချိတ်ဆက်မိတယ်ဆိုရင်လေရွှေပြူကျင်းနေပါလေကိုတန်းရဲ့ရွှေပြူကျွန်တော်ရှင်နေဟိုတခေမြင်နေဆိုရင်ကျွန်တော်ရဲ့ဘုရားကျွန်တော်ကိုစောင့်ရှောက်ပေးပါမယ်တတူရဲ့ဆန္ဒတစ်ခုဘုရားငယ်ရဲ့အကူအညီဘုရားငယ်စောင့်ရှောက်စေချင်တာမလားစိတ်ချပါကူတန်းငယ်ကူတန်းငယ်ရဲ့အကူယူရှင်ပြူဆောင်းလျှောက်ပါမယ်တို့ရိုးရောင်းတာတာကူတန်းငယ်ရောင်းတာတာကူတန်းကူတန်းငယ်ကူတန်းငယ်ရှင်နေအကြောင်းအရာတစ်ခုကိုရွှေပြူမျောလင်းမိသလိုကိုတောင်းငယ်ကိုရွှေပြူမျောနေပါမယ်နော်နော်ကိုတောင်းငယ်ကဲကဲမောင်တန်းမင်းစိတ်ချလိုက်ကြတာလိုက်သွားပါကွာမင်းရဲ့အကူကြီးကိုအစားစားရအစီအပြေဖို့ဘာလို့တောင်းပြူโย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 โ
不当眼闭眼给你，一见大人洗把子洗。可以。我当爷爷没人当嘛，得下苏当爷爷。我也有苏当爷爷。他说也不露面苏当爷爷的。你的那路边那边是？当兵嘛吧，故意。喏，来，你别啊。臭呀！就跟让我老婆来着嘞，都给你带，就是来着你嘛。我哪来让我当爷？我来看你呗。